ဒီနေ့ကတော့ဗာကြီးရတဲ့သူကမိုင်းနပ်ဒီလေးရှိနေတဲ့ခါတော့မနေ့တာဟုတ်တယ်ဒီနေ့လေးရှိနေတာဟုတ်တော့မနာပါဟုတ်တယ်ဟုတ်တယ်ဒီနေ့ထွက်နေရပါတော့အဲ့ချက်ကချင်တာကတော့နီးလာရင်တော့ဘိုးကတော့ဖြစ်မှာပါတော်တော်လေးလေးချက်ကစုတောင်းပါတယ်ကိုမြမပြီးပြီးသားတွေကကြီးတွေကြုံနေပါစေအဆရာတော်ကြီးရဲ့မေတ္တာဓာတ်တကယ်ပုဂ္ဂိုလ်သူတွေရဲ့မေတ္တာဓာတ်ကြောင့်လေ ပြည်ရနေတရားနေပြုတ်ကြတော့ဖြစ်မှာလေမနာမနာပါဘာပဲဖြစ်ဖြစ်တိုင်းဘာပဲဖြစ်ဖြစ်ကိုကတတိယထားတယ်ဆွေးနေတာပေါ့တိုင်းဥပမာပြည်လေးရပါပဲဖြစ်ဖြစ်အခုဆိုရင်မလွယ်ဘူးလေဘာမှမပြေဆုံးသေးဘူးလေဒီချိန်မှာသူများနိုင်ငံတွေမှာတော့ပြည်ဆုံးတဲ့နိုင်ငံမှာတွေအောင်အစ်မပြေသေးတာကွယ်ခုနိုင်ငံလေးမှာ ဘိုးဘီပါဖြစ်သွားရင်တွေးရဆရာမရှိဘူးပေါ့နော်အဲ့ဒီအဲ့ဒါနဲ့ပတ်သက်ပြောလဲချင်းငယ်တစ်ခုမှဂျေးထားတာဟိုမလဲအင်တာဗျူးလေးမှာဖြေထားတာရှိပါတယ်တချို့အဲ့ဒါနားမလဲကြောင်ချင်းငယ်အမှန်ပြောပြတာပါကို့မြန်မာပြည်ကတကယ်နိုင်ငံသေးလေးနေနေပြီတော့ဟိုတက်ပြောလဲသူများတွေလို့မတိုးတက်သေးပါဘူးဆဆရရရရေခဲ့တယ်အဲ့တော့ တခုခုဆိုရင်ကိုနိုင်ငံကြီးလူမျိုးတွေပျောက်သွားနိုင်တယ်လေဒီလိုကတ်ကြည့်ရတယ်ဒါပေမဲ့ချက်ငယ်တော့ထင်ပါတယ်ခရီးတခိုးတော့မေတ္တာဓာတ်တွေကြောင့်တော့ဖယ်ရှားသွားမယ်လို့ချက်ငယ်ထင်တယ်ဆောက်မြို့လို့ဒီကနေ့ပဲခုဘလို့တွေအတင်းကတော့အများနဲ့ကြီးတွေသွားနေရတော့ဘာမှမှုတွေတော့ပိုလောက်အောင်လောက်တယ်ဒါပေမဲ့လောက်တယ်ပဲဒါပေမဲ့ချက်ငယ်အခုဩစတြေးလျသွားတယ်ချက်ငယ်ဩစတြေးလျသွားတဲ
ဒီစီတွေလည်းအပူဝဲကြဘာမှတီချူရတာမရှိကြဘူးဆိုပဲအဲ့လိုပေါ့နော်အော်ချက်ကရတမျိုးနေနိုင်ငံတွေသွားတော့တွေ့ရတာပေါ့သိရတာပေါ့ချက်ကလည်းကိုယ့်ကိုခဲလောက်ပါတယ်ဟိုအရန်ကိုလူများတဲ့နေရာချက်ကမသွားပါဘူးဒါပေမဲ့တက်နိုင်တော့သွားတာပေါ့နော်မသွားမဖြစ်တော့သွားတာပေါ့ဘို့လုံနေရတာဒါပေါ့ဒါပေါ့ဒါပေါ့ဒါဟယ်လိုဟယ်လိုဒါအခုဒီကြဲဒါပညာရှင်တွေရဲ့ကာလပေါ့အနုပညာအသစ်လားပါတချင်းနေလုပ်နေတယ်ဟုတ် online နေပေါ့နော်ချက်ကေကိုအစောရအသစ်ကလေးတွေတေးစရာအသစ်ကလေးတွေတချင်းလေးတွေပေးထားတယ်ကောင်းတယ်တော်ကောင်းတယ်အဲ့ချင်းလေးတွေချက်ကေလုပ်နေပါတယ်တချံပြီးမှဖြစ်နိုင်တော့တယ်အုတ်ကလေးတွေရတယ်ချက်ကေကလည်းတချံမတိုက်ပြီးလုပ်ချင်တော့ဒါပေမဲ့အရင်နီးနေပြီလေဆိုတော့ဟိုတချံပြီးမှပဲဟိုကောင်းပါတယ်ကျွန်တော်မကြားခဲ့တဲ့ကျွန်တော်ညီမတာဆိုရင်နှစ်ခုရောက်ရမယ်ဆိုတော့ပြည်သက်တွေအတွက်ချင်းငယ်နေနဲ့တိတိကျကျတော့လေးပြောပေးခဲ့ပါဦး။အော်ကိုမြန်မာပြည်ကဒါပထမဆုံးအတာတကြံနေပါ။သူများနိုင်ငံဥမာနောက်မှလောက်တာ။ကိုမြန်မာပြည်ကပထမဆုံးအော်အခုတော့ထိုင်းနေရာနဲ့လောက်လာပြီပေါ့နော်။ချင်းငယ်တို့မြန်မာဂျိုးရာကစတာပါ။အဲ့တော့မြန်မာနှစ်သိက္ခူရောက်တော့မယ်ဆိုတော့အားလုံးကအတရေကင်းပါစေ၊ပေးရှင်းပါစေ။ရန်နေကင်းပါစေအတိုက်တွေကင်းကြပါစေရန်နေမဖြစ်ကြပါနဲ့အခုဆိုရင်ကြောက်ကြနေတဲ့ virus ကိုလည်းကြောက်သွားပါစေတကဘာလုံးတကဘာလုံးမြမပြည်နေမကတကဘာလုံးရောဂါတွေကင်းပါစေချစ်ကဆူတောင်းနေအထူးသဖြင့်အသက်ကြီးတဲ့အဖိုးဖွားကြီးတွေကလေးတွေအတွက်ပို့ဆိုတယ်ကျေးဇူးတင်ပါတယ်ခင်ဗျာဆူပါတာ give up you for you